Mingla ba shin. Tadae ma mya ko tai phyet che misinformation busters season ga ni juma mu ga pyan le chu su lai ba re shin. Aku de ba twin Mizzima ga phaw thaut thar ri tadae ma ri ko su si tin set pe twa ma ba. Di de ba ma ro paw haung ni ko tong mi do AA ga rohingya ri ko ne mi khwe pe me so pi do lu tit su saung ni de so re tadae tu. PDF တွေရဲ့တက်ဖြတ်မှုတွေကိုဒေါက်ဆန်းစုကြည်ကတာဝန်ခံရမယ်ဆိုတဲ့သတင်းအတူတွေကိုတင်ဆက်ပေးသွားမှာပါ။ပထမဆုံးအနေနဲ့ပုတ်အဟောင်းတွေကိုတုံးပြီးတော့ AA ကရိုဟင်ဂျာတွေကိုနယ်မြေခွဲပေးမယ်ဆိုပြီးလူသစ်စုဆောင်းနေတယ်ဆိုတဲ့သတင်းအမှတ်ကိုတင်ဆက်ပေးမှာပါ။ရခိုင်တပ်တော် AA ဟာရခိုင်နိုင်ငံတော်ဖြစ်လာချိန်မှာနယ်မြေခွဲပေးမယ်လို့ဆိုပြီးတော့ရိုဟင်ဂျာတွေကိုလူသစ်စုဆောင်းနေတယ်ဆိုတဲ့သတင်းဟာလူမှုပလက်ဖောင်းအသီးသီးမှာပြန့်နှံ့နေခဲ့ပါတယ်။တကယ်တော့ဒါဟာသတင်းအမှားတစ်ခုသားဖြစ်ပါတယ်ဒီသတင်းအမှားကိုမေယုဌာနအမည်ရှိတဲ့စစ်တပ်ဝါဒဖြန့် Telegram ကနေပြီးတော့စတင်ဖြန့်ဝေခဲ့တာကိုတွေ့ရပါတယ်ဒီသတင်းအမှားကိုဖတ်ရှုသူပေါင်းဟာလက်ရှိအချိန်ထိတော့3000ကျော်သွားပါပြီသတင်းထုတ်မှာသုံးထားတဲ့ပုံဟာ2021ခုနှစ်ကကောက်လိုင်းမီရှိုတဲ့ဖြစ်စဉ်မှာရွာသားတွေကိုမေးမြန်းနေတဲ့ပုံပဲဖြစ်ပါတယ်ဘူတီတော်မျိုးနဲ့ဖိုးခေါင်ချောင်းအုပ်စုကကန္နာရွာမှာစဘာကောက်လိုင်းပုံတွေမိလောင်ခဲ့တာနဲ့ပတ်သက်ပြီးတော့အေးအေးတက်သားတွေကရွာသားတွေကိုနှင်းမြန်နေတာဖြစ်ပါတယ်။အဲ့ဒီဗီဒီယိုဟာ2022ခုနှစ်ဇွန်လကလေးကထွက်ရှိခဲ့တဲ့ဗီဒီယိုဖိုင်အဟောင်းလေးဖြစ်ပါတယ်။ဒီသတင်းနဲ့ပတ်သက်လို့ရိုဟင်ဂျာရေးလှုပ်ရှားနေသူရိုနေဆန်းလွင်ကလည်းမေယုထာနေ Telegram ကစစ်တပ်ဝါဒဖြန့် Channel တစ်ခုပါဒီ Channel ကAA ရဲ့ရခိုင်လူမျိုးတွေရိုဟင်ဂျာတွေကြောင့်တွေ့ခွဲဖို့လှုံ့ဆော်တာတွေပြဿနာရှာဖို့တွေပဲလုပ်နေတာပါရိုဟင်ဂျာအဖွဲ့အစည်းတွေနဲ့ AA ကြားမှာဒီလိုသဘောတူညီထားတာမျိုးတွေမရှိပါဘူးရိုဟင်ဂျာအမျိုးသားအချို့ကတော့သူတို့သဘောအလျောက်မှာ AA မှာတာဝန်ထမ်းဆောင်တာမျိုးရှိပါတယ်လို့ဆိုပါတယ်ဒါကြောင့်အခုလူပေါင်း3000ကျော်ဖတ်ရှုထားတဲ့ AA ဟာရခိုင်နိုင်ငံတော်ဖြစ်လာချိန်မှာနေမြေခွဲပေးမယ်လို့ဆိုပြီးတော့ရိုဟင်ဂျာတွေကိုလူသစ်စုဆောင်းနေတယ်ဆိုတဲ့သတင်းဟာအရင်ကတင်ခဲ့ပူတဲ့ပုံအဟောင်းကိုတုံးပြီးစစ်တပ်ထောက်ခံသူတွေကလုံခြံဖန်တီးထားတဲ့သတင်းတစ်ပုဒ်သားဖြစ်ပါတယ်ရှင်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ PDF တွေရဲ့တပ်ဖြတ်မှုတွေကိုဒေါက်ဆန်းစုကြည်ကတာဝန်ခံရမယ်ဆိုတဲ့သတင်းအမှားတစ်ခုလည်းဒီတစ်ပတ်ထဲမှာပြန့်နှံ့နေခဲ့ပါသေးတယ်မြမအရေးကြွန့်ကျင်သူဒေးဗစ်မက်သီဆန်ကနေကာကွယ်တပ်ဖွဲ့ဝင်တွေကလူသက်နေတာတွေသူတို့ရဲ့တပ်ဖြတ်မှုတွေကိုဒေါက်ဆန်းစုကြည်ကတာဝန်ခံရလိမ့်မယ်ဆိုပြီးပြောနေတယ်လို့ဖြန့်ညက်ကဗီဒီယိုဖိုင်တစ်ခုလူမှုကွန်ရက်သုံးဆွဲသူတွေကြားမှာပြန့်နှံ့နေတာပါ BBC မြမပိုင်းကတင်ဆက်မှုပုံစံမျိုးနဲ့အဲ့ဒီဗီဒီယိုကိုကြော်စွာဆိုတဲ့ Telegram Channel ကနေဒီဇင်ဘာလ12ရက်နေ့မှာဖြန့်ဝေခဲ့တာပါသူကအခုလိုရေးသားပြီးတော့ဗီဒီယိုကိုမျှဝေခဲ့ပါတယ်အသိဉာဏ်မဲ့တဲ့ဗဒတ်တွေရဲ့အကြမ်းဖက်လူသက်တဲ့လူရဲကြောင့်ခေါင်းဆောင်ဖြစ်တဲ့ဒေါ်စုတာဝန်ခံရတော့မယ် NLD ပါတီကနေပေါက်ဖွားခဲ့တဲ့ NUG ဗဒတ်တွေလူသက်အကြမ်းဖက်နေတာကိုနိုင်ငံတကာကသိကုန်ကြပြီးတမိုးဖြစ်စဉ်မှာဒေါ်စုရဲ့နောက်လိုက်တွေအကြမ်းဖက်လူသက်ခဲ့တာကိုကမ္ဘာကသိခဲ့ကြပြီးဆိုပြီးရေးသားထားပါတယ်ဒီဗီဒီယိုဖိုင်ကိုကြည့်သူဟာ Telegram တစ်ခုမှာတင်လူပေါင်း1000ကျော်ရှိပါတယ်အဲ့ဒီဗီဒီယိုဟာအခြား Telegram Channel 8ခုနဲ့ Facebook မှာလည်းပြန့်နှံ့ခဲ့ပါသေးတယ်အဲ့ဒီဗီဒီယိုဖိုင်ထဲမှာလည်း BBC Burmese စာရင်းအပြင် PDF တွေရဲ့တက်ဖြတ်မှုကိုဒေါ်စုတာဝန်ခံရတော့မယ်ဆိုတဲ့ခေါင်းစဉ်လေးပါဝင်ပါသေးတယ်။မူရင်းဗီဒီယိုဖိုင်ကတော့ဒီဇင်ဘာလ10ရက်နေ့က BBC မြန်မာပိုင်းအစီအစဉ်ကနေတင်ဆက်ခဲ့တဲ့ဗီဒီယိုဖိုင်ပါ။မူရင်းဖိုင်မှာကမြန်မာအရေးကိုဆယ်စုနှစ်အဆက်ဆက်အနီးကပ်စောင့်ကြည့်လည်လာနေတဲ့ကျွမ်းကျင်သူဒေးဗစ်မက်သီဆန်နဲ့တင်းထောက်ကိုဝေဖြိုးတို့ကအမေးအဖြေလုပ်ထားကြတာဖြစ်ပါရဲ့ရှင်။BBC ရဲ့အင်တာဗျူးထဲမှာတော့ PDF တွေရဲ့တက်ဖြတ်မှုကိုဒေါ်စုတာဝန်ခံရတော့မယ်ဆိုတဲ့အကြောင်းမပါပါဘူး။ပြီးတော့တရင်အမကပြောထားသလိုဆွေးနွေးမှုတွေလည်းမလုပ်ခဲ့ပါဘူး။ဒါအပြင်ရုပ်ကပ်အချို့ကိုလည်းဖြန့်ညက်ကပ်လုပ်ထားပါသေးတယ်။တရင်အမဗီဒီယိုဖိုင်ဟာစက္ကန့်50သာကြာမြင့်ပါတယ်။အဲဒီ50စက္ကန့်ဗီဒီယိုကလစ်တွေဟာမူရင်း BBC အင်တာဗျူးဗီဒီယိုက2မိနစ်ဝန်းကျင်ကပြောစကားနဲ့6မိနစ်ကျော်ကပြောစကားတွေပါ။ဒါကြောင့် PDF တွေရဲ့တက်ဖြတ်နေမှုတွေကိုဒေါက်ဆန်းစုကြည်ကတာဝန်ခံရမယ်ဆိုတဲ့သတင်းဟာ BBC ရဲ့အင်တာဗျူးကိုဖြန့်ညက်ကပ်လုပ်ပြီးတော့မိမိလိုရာဆွဲပြီးတော့လောက်ကျန်ဖန်တီးထားတဲ့သတင်းမှဗီဒီယိုသားဖြစ်ပါရဲ့ရှင်။ဒီတစ်ပတ်ရဲ့သတင်းအမှားများတိုက်ဖြတ်ခြင်းအစီအစဉ်ကတော့ဒီလောက်ပါပဲ။ကျမတို့ရဲ့အချက်အလက်စစ်ဆေးသူတွေကိုကြည့်ရှုသူတွေအနေနဲ့သတင်းအမှားတွေတွေ့ခဲ့မယ်ဆိုလို့ရှိရင်လည်းပေးပို့နိုင်ပါတယ်ပေးပို့မယ်ဆိုလို့ရှိရင်တော့ဒီ link လေးကနေတက်ဆက်ပေးပို့နိုင်ပါတယ်ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ရှင်